မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာကြက်ရောက်တဲ့မွန်နီရှင်များကတော့လာချိုသာသနာမှာပုံဖော်ဂျိုးဆက်ဒမ်းလာသရက်အတင်ကိုင်းမှာပုံဖော်ဒေးဗစ်ကျော်ကျော်လွင်30မြို့မှာမန်ညိုလွင်ဦးရန်ကုန်မြို့မှာကိုပါငိန်ရန်ကုန်ကြောက်မြောင်းမှာမမကြီးတန်ရမ်းမှာစိုင်းခွန်အောင်ကိုကိုတာရမ်းမှာပဲစိုင်းကြော်ညွန်းရွှေညောင်မှာလှမျိုးအောင်အရာတော်မျိုးမှာမင်းအောင်ခေါ်စုပ်ဖွာပြည်မျိုးမှာစလိုင်းထွေးနိုင်တမူးမျိုးမှာအဲလိဇဘက်မမြောင်နူမန္တလေးမျိုးမှာဒေါ်ရိုစီဒီမော်ဆိုရောငန်ရောက်ရွာမှာရာဘာအဲလင်ချမ်းပြည်မြောက်ပိုင်းကွမ်းလုံမျိုးနယ်မှာအိုလီဗာရွှေတင်ခေါ်နမ်းမြတ်ရွှေတင်တို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာကြာရောက်တော့ကွမ်းလုံမြို့နေစစ်သမီးအိုလီဗာဆ iam နမ်းမြတ်ရွှေတင်ဤမွေးနေ့အတွက်မိသားစုနဲ့အတူအမြဲထာဝရရမပျော်ရှင်ပါစေကြောင်းနတ်မတူမြို့နေချင့်မိမိမှဆုတောင်းပေးရင်မွေးနေ့အမှတ်တရဓမ္မတီလဲဆောင်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာမွန်နီကြက်ရောက်တဲ့စင်ဖရန်စစ်ဒီလာရှင်အသင်ကိုင်းမှာရက်ဖရန့်ဆစ်ဆဲမာဂရက်တွေ့ဆိုပြီးတော့ပြင်ဦးဝင်မှာပီတီအောင်ကနေမွန်နီဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာမွန်နီကြက်ရောက်တဲ့ချီရတဲ့တူလေးအဲလစ်ဒီဇင်လင်းထက်ကျော်ရဲ့မွန်နီမာတီနောက်နေ့ပေါင်းများစွာတီလွန်ဆန္ဒပြဝပြီးအများအတွေ့ငင်းချမ်းခြင်းနဲ့နှစ်သိမ့်ချင်းကိုစောင်းချင်းပိနိုင်သောပညာတတ်သားလိမ္မာလေးဖြစ်ပါစေဆိုပြီးတော့ချစ်တဲ့တီတီကနေမွေးနေ့ဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအလုံးပေါ်ဖះရှင်ရဲ့ကောင်းခြင်းများစရတဲ့ဘူတို့၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်ဒေတာရှင်ဇင်ဝါမူဖော်တာဂျေရုံးနေအဖွဲများဒီဆိုထားတယ်။ငိန်သက်တာယာလှပတလီမျိုးဆိုတဲ့ခရစ်စမတ်တစ်ချိန်ကိုတင်ဆက်ပေးလိုက်ပါတယ်မမေဆွေတို့
ဒီကနေ့ဇန်နဝါရီလ4ရက်ကျွန်တော်ဖတ်ရှုခဲ့ရတဲ့ကျမ်းစာလေးတွေကိုကျွန်တော်နဲ့အတူထောက်ရှုကြည့်ကြပါစို့ပထမကျမ်းစာရှင်ယောဟန်ဩဝါဒစာပထမအဆောင်အခန်းကြီး3မှာအပြစ်ကျူးလွန်သူသည်နတ်ဆိုးနဲ့ဆက်ဆိုင်တော်သူဖြစ်တယ်နတ်ဆိုးနဲ့ပတ်သက်တဲ့သူတွေအပြစ်ကျူးလွန်တဲ့သူတွေဟာနတ်ဆိုးဟာအပြစ်ဖြစ်တယ်ဒီအကြောင်းနဲ့အတူဖယားရှင်ဤသားတော်ပေါ်ထွန်းလာရခြင်းအကြောင်းရင်းကနတ်ဆိုးဤလောက်ရများကိုဖျက်ဆီးရန်ပင်ဖြစ်တယ်မှန်ကန်စွာမပြုကျင့်မနေထိုင်တော်သူမိမိညီကိုမောင်နှမကိုမချစ်တော်သူသည်ဖယားသခင်ထာမမဟုတ်ပေဆိုပြီးတော့မှကျွန်တော်တို့တွေဖယားသခင်ရဲ့သားတော်ကြွလာရခြင်းရည်ရွယ်ချက်နဲ့ဖယားသားသမီးဆိုတာမိတို့မိပုံနေထိုင်ရမယ်ဆိုတာကိုရှင်ယောဟန်ကျမ်းစာပထမအဆောင်ကနေကျွန်တော်တို့ကိုသွန်သင်ပေးနေတယ်ဒီကနေ့ဧဝံဂေလိကျမ်းစာမှာတော့ယောဟန်ကသူ့ရဲ့တပည့်နှစ်ယောက်ကိုဖယားဤသုံးငယ်တော်ကိုကြည်ကြဆိုပြီးတော့မှညွှန်ပြခဲ့တဲ့အကြောင်းယောဟန်ရဲ့တပည့်နှစ်ယောက်ကသူတို့ဆရာညွှန်ပြတဲ့ပုံကိုတွေ့တဲ့ချိန်မှာသခင်ခရစ်တော်နောက်ကိုလိုက်သွားကြတဲ့အကြောင်းဒီနေရာမှာယောဟန်ကဖျားကိုတိတယ်သူတိတဲ့ဖျားကိုလည်းတပားသူအတွက်သူဖုံးကွယ်မထားဘူးအထူးသဖြင့်သူ့ပေါ်မှာယုံကြည်အားကိုးတဲ့သူ့ရဲ့နောက်လိုက်တပည့်တွေကိုသူကသူ့ထက်ပိုကောင်းတာကိုသူပေးခဲ့တယ်ငါထက်ပိုပြီးတော်တဲ့သူငါထက်ပိုပြီးတတ်တဲ့သူငါထက်ပိုပြီးတိတဲ့သူငါထက်ပိုပြီးမင်းတို့ရဲ့ဘဝတွေကိုလမ်းညွှန်ပေးနိုင်တဲ့ပုဂ္ဂိုလ်မင်းတို့ရဲ့ဘဝတွေကိုကယ်တင်ခြင်းပေးနိုင်တဲ့ပုဂ္ဂိုလ်ဖျားရဲ့သားတော်ကယ်တင်ရှင်မက်ဆီယားဆိုတာသူပဲသူနောက်ကိုလိုက်သွားကြဒါယောဟန်ရဲ့ပြေဝါတဲ့စိတ်ဓာတ်ဆရာတယောက်ရဲ့စိတ်ထားကိုထဲပိုတော်တဲ့သူပိုတတ်တဲ့သူကိုတွေ့ရင်ကိုနဲ့နီးစပ်တဲ့သူတွေကိုအဲ့ဒီပုံကိုစီကိုညွန်ပြပေးဖို့ဘယ်တော့မှဝင်မလေးတတ်တာနှိမ်ချတဲ့ဆရာတယောက်ရဲ့စိတ်ဓာတ်ပဲဖြစ်တယ်လောကမှာလူတွေတိဖို့ကပညာတက်လာလေးလေးပူပြီးနှိမ်ချတတ်လာလေးလေးဖြစ်ရမယ်မောက်မာတတ်လေးလေးမဖြစ်ရဘူးဆလဘီဧဝံဂေလိကျမ်းစာမှာသခင်ခရစ်တော်ကသူ့နောက်လိုက်လာတဲ့ယောဟန်ရဲ့တပည့်နှစ်ယောက်ကိုလှည့်ပြီးမေးလိုက်တယ်။ What are you looking for? မင်းတို့ဘာကိုရှာနေကြတာလဲ။ယောဟန်ရဲ့တပည့်တွေကလည်းချက်ချင်းဆိုဘာဖြေလို့ဖြေရမှမသိတဲ့အချိန်မှာကိုတော်ဘယ်မှာနေတာလဲ။မေးလိုက်ကြတယ်။သခင်ခရစ်တော်က Come and see လာကြည့်ကြ။လာကြည့်ကြ။သခင်ခရစ်တော်ရဲ့အဖြေကစကားအများကြီးမပြောဘူး။လာကြည့်မင်းတို့တွေ့လိမ့်မယ်။လာငါနဲ့နေမင်းတို့ငါအကြောင်းကိုတည်လာလိမ့်မယ်အဖေကအဲ့ဒါပဲဖះကိုတည်ကျင်တာလားဖះကိုတွေးကျင်တာလားတွားကြည့်တွားတွေးဒီကနေ့ခမည်းဘာရှားနေတာလဲအခုတရားနာနေတဲ့ပုဂ္ဂိုလ်တွေကိုကိုကိုမေးကြည့်အောင်ငါဘာရှားနေတာလဲခမည်းဘာရှားနေတာလဲခမည်းကဖះရဲ့သားသမီးဆိုလို့ရှိရင်အခုချိန်မှာခမည်းကောင်းတာတွေလုပ်နေလိမ့်မယ်တပားသူကိုချစ်နေမယ်သူများကောင်းကျိုးတွေလှုပ်ဆောင်နေလိမ့်မယ်အဲ့မှာကောင်းတဲ့အရာတွေကိုရှာဖွေနေတဲ့ပုဂ္ဂိုလ်ဖြစ်နေလိမ့်မယ်ဒါမဲ့ခမရဟာအတ္တလောဘဒေါသမောဟစိတ်တွေနဲ့တပါးသူပြည့်စည်ရပြည့်စည်ကြောင်းရှာဖွေကြံစည်နေတယ်ဆိုလို့ရှိရင်ခမရဟာဘုသူသားသမီးဖြစ်နေလိမ့်မလဲဒီချိန်မှာခမရဘာရှာဖွေနေသလဲခမရစိတ်ထဲမှာဘာတွေရှိနေလဲခမရဘာရှာဖွေနေသလဲခမရချစ်ချင်းမြတ်တာရှာဖွေနေတယ်ဆိုလို့ရှိရင်သခင်ခရစ်တော်ကိုချစ်ချင်းမြတ်တာလို့မြင်ကြည့်လိုက်ခမရယင်ထဲမှာအေးချမ်းမှုတွေငြိမ်းချမ်းမှုတွေကောင်းမြတ်ခြင်းတွေတီးခံစိတ်တွေနှိမ်ချစိတ်တွေပျော်ရွှင်မှုတွေကျင်းတိမ်ရောင်ရဲမှုတွေခမည်းကြောင့်ပတ်ဝန်းကျင်ကလူတွေပျော်ရွှင်နေတာတွေခမည်းဟာများအကျိုးအတွက်အကျိုးပြုလုပ်ငန်းတွေလှုပ်ဆောင်နေတဲ့ပုဂ္ဂိုလ်ခမည်းကြောင့်လူတွေစိတ်ချမ်းသာနေရတယ်ခမည်းကိုတွေးလိုက်တဲ့လူတိုင်းငြိမ်းချမ်းကြတယ်ဆိုလို့ရှိရင်သိကြပြီခမည်းဟာဖခင်နဲ့နေထိုင်တဲ့သူဖခင်ကိုတည်တဲ့သူဖခင်ယေရှုတော်နဲ့နေထိုင်တဲ့သူဖြစ်တယ်ဒါမဲ့တခြားတစ်ဖက်မှာလည်းတပါးသူပြည့်စည်ရပြည့်စည်ကြောင်းရှာဖွေကြံစည်နေမယ်အမြဲဒေါသတွေမာမာနစိတ်တွေအတ္တကြီးမှုတွေသူတပားမကောင်းကြောင်းတွေတပားသူပြည့်စည်ဖို့အကြောင်းတွေပြီးရင်ကိုယ်နဲ့တွေ့တဲ့လူတိုင်းစိတ်ဆင်းရဲကြရတယ်အထူးသဖြင့်ကိုယ့်မိသားစုဝင်တွေကိုယ့်ကိုတွေ့ရင်ကြောက်ရွံ့နေရတယ်စိုးရိမ်နေရတယ်စိတ်ဆင်းရဲနေရတယ်အဲ့ဒါဆိုလို့ရှိရင်ခမည်းကဘယ်လိုပုံစံမျိုးနဲ့အသက်ရှင်နေတာလဲဖခင်သားသမီးလားနတ်ဆိုးသားသမီးလားခမည်းဘာရှာဖွေနေတာလဲဒီကနေ့သခင်ခရစ်တော်ကလာကြည့်ငါနဲ့နေငါအเจ้าကိုတည်လာလိမ့်မယ်ခမ ्या ပူလောင်မှုတွေကိုထပ်ပြီးရှာဖွေနေဦးမှာလားခမ ्या ပူလောင်မှုကိုရှာဖွေနေသေးပြီတော့သခင်ခရစ်တော်စီမှာခမ ्या ဘလို့မှရောက်လာနိုင်မှာမဟုတ်ဘူးသခင်ခရစ်တော်စီမှာပူလောင်မှုအမျက်ဒေါသတွေကင်းရှင်းတယ်စစ်မှန်တဲ့ငြိမ်းချမ်းခြင်းကိုခ
ခမည်းရှာဖွေတွေ့ရှိမယ်တခင်ခရစ်တော်စီမှာတဏှာရာကလိုချင်တတ်မဲ့မှုကင်းစင်တဲ့စစ်မှန်တဲ့ချစ်ချင်းမေတ္တာကိုခမည်းခံစားရရှိလိမ့်မယ်တခင်ခရစ်တော်စီမှာအတ္တမာနတွေကင်းတဲ့စစ်မှန်သောနှိမ့်ချခြင်းစစ်မှန်သောလွတ်မြောက်မှုကိုပေးအပ်တဲ့နှိမ့်ချခြင်းကိုသင်ရှာဖွေတွေ့ရှိလိမ့်မယ်တခင်ခရစ်တော်စီမှာရယူခြင်းတဲ့ပေးဆက်ခြင်းမှာပျော်ရွှင်တတ်တဲ့စစ်မှန်တဲ့ပျော်ရွှင်ခြင်းကိုသင်ရှာဖွေတွေ့ရှိလိမ့်မယ်။ဓမ္မမိတ်ဆွေတို့ငြိမ်ချမ်းခြင်းသလားပူလောင်ခြင်းသလားဘာတွေကိုရှာဖွေနေတာလဲ။ဓမ္မမိတ်ဆွေအပေါင်းကိုစိတ်နှဖျားချမ်းမှချမ်းသာတော်မူကြပါစေ။အယောက်စီတိုင်းကိုကျေးဇူးတော်ဖြင့်ပြေဝသော2021နှစ်သစ်မင်္ဂလာဖြစ်ပါစေလို့ဥစွာပထမဆန္ဒပြုပါရစေ။ကျွန်တော်တို့အရောက်စီတိုင်းအတွက်အဆိုးအဝါဆုံးနှစ်တစ်နှစ်လို့ဆိုနိုင်တဲ့2020ကိုကျွန်တော်တို့ဖြတ်သန်းနိုင်ခဲ့ပြီးကြီးစုတော်အဖြစ်ကျွန်တော်တို့တွေကြိုးစားနိုင်ခဲ့ကြပြီဖြစ်တယ်။ဒီ2021နှစ်သစ်မှာလည်းကြီးစုတော်အဖြစ်ကျွန်တော်တို့တွေဆက်လက်ပြီးတော့အလုပ်လုပ်ကြမယ်ကြိုးစားကြမှာဖြစ်ပါတယ်။ဒီပေါ်မှာအခြေခံပြီးတဲ့အခါမှာဒီတစ်ပတ်ဘာသာရေးအမေးဖြေကဏ္ဍမှာကျွန်တော်တို့တွေလေ့လာမဲ့မိခွန်းကဖြောင်းမှတ်ခြင်းတို့မပို့ဆောင်တဲ့ရှင်ဘောလူမိတ်ဆိုတဲ့ပြည့်ညက်တရားဆိုတာဘာကိုပြောတာလဲတနည်းအားဖြင့်ဆိုလို့ရှိရင်ပြည့်ညက်တရားကဖြောင်းမှတ်ခြင်းတို့မပို့ဆောင်လို့မိတ်ဆိုတဲ့ရှင်ဘောလူနဲ့အကျင့်ကြံအားဖြင့်ဖြောင်းမှတ်ခြင်းတို့ရောက်သည်လို့မိတ်ဆိုတဲ့ရှင်ယာကုတ်တို့တပားနဲ့တပားဆန့်ကျင်နေကြသလားဂလာစီယာဩဝါဒစာအခန်းကြီး2အခန်းငယ်16မှာရှင်ဘောလူရဲ့မိတ်ဆွေချက်အပေါ်မှာပရိုတက်စတန်နှစ်ချင်းခရိယန်များအချို့ကမိဂွန်ထုတ်ကြပါတယ်ရှင်ဘောလူမိတ်ဆွေထားတာကလူတဦးသည်ပြည့်ညက်တရားကိုလိုက်နာဆောင်ထင်းခြင်းအပြင်ဖြောင့်မတ်ခြင်းသို့မရောက်နိုင်ဘဲယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်သာဖြောင့်မတ်ခြင်းသို့ရောက်ရှိကြောင်းကိုငါတို့သိကြ၏ငါတို့သည်ပြည့်ညက်တရားကိုလိုက်နာဆောင်ထင်းခြင်းအပြင်မဟုတ်ဘဲခရစ်တော်ကိုယုံကြည်ခြင်းအပြင်ဖြောင့်မတ်ရာသို့ရောက်စေခြင်းကယေရှုခရစ်တော်ကိုယုံကြည်ကြ၏အကြောင်းမူကားပြည့်ညက်တရားကိုလိုက်နာဆောင်ထင်းခြင်းအပြင်မည်သူမျှဖြောင့်မတ်ခြင်းသို့မရောက်နိုင်ပေဒီဂလာစီယာဆုံးမဩဝါဒစာကိုပဲရေးတဲ့ရှင်ဘောလူကဖိလိပ္ပိဩဝါဒစာခန်းကြီး2အခန်းငယ်12မှာချစ်မိတ်ဆွေတို့တင်းတို့ဤကယ်တင်ခြင်းအတွက်ကြောက်ရွံ့တုန်လှုပ်လျက်ကြိုးစားအားထုတ်ကြလောဟုတွင်တင်ရေးသားထားပါတယ်အဲတော့ယုံကြည်ခြင်းအပြင်သာကယ်တင်ခြင်းရတဲ့ရှင်ဘောလူရဲ့ဂလာစီယာဩဝါဒစာနဲ့ကယ်တင်ခြင်းအတွက်ကြောက်ရွံ့တုန်လှုပ်လျက်ကြိုးစားအားထုတ်ခိုင်းတဲ့ရှင်ဘောလူရဲ့ဖိလိပ္ပိဩဝါဒစာတစ်ခုနဲ့တစ်ခုဆန့်ကျင်နေတယ်လို့ဖြစ်နေတယ်လို့ထင်ရပါတယ်နောက်ပြီးတော့ရှင်ယာကုတ်ဩဝါဒစာခန်းကြီး2အခန်းငယ်24မှာတို့ဖြစ်၍လူတူဦးသည်ယုံကြည်ခြင်းတစ်ခုဤဖြင့်သာဖြောင့်မတ်ခြင်းသို့မရောက်နိုင်ဘဲအကျင့်ကြံအားဖြင့်ဖြောင့်မတ်ခြင်းသို့ရောက်သည်ကိုသင်တို့သိကြ၏ဟုရှင်ယာကုတ်ကအကျင့်အကြံအားဖြင့်ဖြောင့်မတ်ခြင်းသို့ရောက်သည်လို့ဆိုထားပါတယ်အဲ့ဒီတော့ဖြောင့်မတ်ခြင်းသို့မပို့ဆောင်တဲ့ရှင်ဘောလူမိတ်ဆိုတဲ့အကျင့်အကြံပြည့်ညက်တရားဆိုတာဘလို့ပြည့်ညက်တရားကိုမိတ်ဆိုတာလဲဆိုတာကိုခွဲခြားသိဖို့လိုပါတယ်အကယ်၍ကျွန်တော်တို့ကတမန်ကျမ်းစာတအုပ်လုံးကိုယုံကြည်တယ်ဆိုလို့ရှင်ရှင်ဘောလူရဲ့မိန်စကားနဲ့ရှင်ယာကုတ်ရဲ့မိန်စကားတို့ကတစ်ခုနဲ့တစ်ခုဆန့်ကျင်မှုမရှိဘဲနဲ့ဘယ်လိုကန့်ညီမှုရှိတယ်ဆိုတာကိုမြင်အောင်ကြည့်ဖို့လိုပါတယ်အကယ်၍ရှင်ဘောလူနဲ့ရှင်ယာကုတ်တို့မိတ်ဆိုတဲ့ပြည့်ညက်တရားအကျင့်ဆိုတာပြည့်ညက်တရားအကျင့်တစ်မျိုးတည်းကိုဆိုလိုတာဖြစ်တယ်ဆိုလို့ရှင်သူတို့နှစ်ဦးဒီကျမ်းပိုက်နှစ်ခုကတစ်ခုနဲ့တစ်ခုဆန့်ကျင်နေပါတယ်တမန်ကျမ်းစာမှာတစ်ခုနဲ့တစ်ခုဆန့်ကျင်နေတဲ့ကျမ်းပိုက်တွေမပါဝင်နိုင်ဘူးဆိုတာကိုကျွန်တော်တို့ကက်သလစ်ခရစ်ယာန်တွေကယုံကြည်ကြတာကြောင့်ရှင်ယာကုတ်ကဖြောင့်မတ်ခြင်းသို့ပို့ဆောင်တဲ့ပြည့်ညက်တရားအကျင့်ဆိုတာအတိတ်ပဲတစ်မျိုးကိုဆိုလိုပြီးတော့ရှင်ဘောလူကဖြောင့်မတ်ခြင်းတို့မပို့ဆောင်တဲ့ပြည့်ညက်တရားအကျင့်ဆိုတာတခြားအတိတ်ပဲတစ်မျိုးကိုဆိုလိုခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ
သဘောတူကြရမှာဖြစ်ပါတယ်။တမာကျန်းစာကိုအနက်ဖွင့်ဆိုရမှာတမာကျန်းစာကိုပဲပြန်အသုံးပြုရတာကိုကက်သလစ်သာသနာတော်ကကျင့်သုံးတယ်။တခါတည်းမှာရှင်ဘောလူက walk အကျင့်လို့ဆိုရမှာ walks of the law ပြည့်တရားဤ of the law ဆိုတဲ့ဝါကျစုကိုပေါင်းထည့်သုံးလို့ရှိပါတယ်။ဥပမာရောမဩရစာခန်းကြီး၃အခန်းငယ်20မှာအကြောင်းမူကားလူတို့သည်ပြည့်တဲ့တရားကိုလိုက်နာသောအကျင့်အဖျင်ကိုရောဤမျက်မှောက်တော်၌မိသူမြဖြောင်းမတ်ရာသို့မရောက်နိုင်ပေ။ရှင်ဘောလူကအကျင့်လို့ပြောတဲ့အခါမှာဓမ္မဟောင်းခင်မှကျင့်စဉ်ဥပဒေကိုဆိုလိုခြင်းဖြစ်ပါတယ်။ဂလာစီယာဩဝါဒစာကိုဖတ်ရှုမယ်ဆိုလို့ရှင် Works of the Law ပြည့်တဲ့တရားများကိုကျင့်ကြံခြင်းဆိုတာကအရေးပြားလှီးခြင်းပြည့်ညက်ကိုဆိုလိုခြင်းဖြစ်တာကိုတွေ့ရှိရပါတယ်ဒီဓမ္မဟောင်းမှအရေးပြားလှီးခြင်းကိုလိုက်ကျင့်ရခြင်းနဲ့ပတ်သက်ပြီးတော့ရှင်ဘောလူကဂလာစီယာဩဝါဒစာအခန်းကြီး9အခန်းငယ်1မှာပြင်းပြင်းထန်ထန်ဆိုထားတာကိုတွေ့ရပါတယ်နားထောင်ကြလို့ငါဘောလူကသင်တို့အားမိတ်ဆိုဒီမှာယခုသင်တို့သည်အရေးပြားလှီးခြင်းကိုခံယူကြလင်ခရစ်တော်သည်သင်တို့အားမြည်သည့်အကျိုးကြီးစုကိုမျှခံစားစေလိမ့်မည်မဟုတ်ဂျူးလူမျိုးတွေကမိုးဆစ်ရဲ့ဥပဒေအရအရေးပြားလှီးခြင်းကိုခံကြရတယ်။သူတို့တွေကဂျူးဘာသာကနေခရစ်ယာန်ဖြစ်လာကြတဲ့သူတွေကဂျူးလူမျိုးမဟုတ်တဲ့သူမျိုးဂရိလူမျိုးလိုတခြားလူမျိုးတွေခရစ်ယာန်ဖြစ်လာကြတဲ့အခါမှာသူတို့လိုပဲအရေးပြားလှီးခြင်းမဖြစ်မနေခံယူရမယ်လို့ပြောကြတာဖြစ်တယ်။ဂလာစီယာမြို့မှာရှင်ဘောလူကိုစန့်ကျင်ကြတဲ့သူတွေကအဲ့ဒီလိုတောင်းဆိုနေကြတာဖြစ်တယ်။ရှင်ဘောလူစန့်ကျင်တဲ့ပြညတ်တရားဤဥပဒေကထိုဥပဒေဖြစ်ပါれအရေးပြားလှီးခြင်းထိုပြညတ်ကိုလိုက်ကျင့်ခြင်းကဖြောင့်မတ်ခြင်းတရားကိုမပို့ဆောင်ပါဘူးတစ်ဖက်မှာရှင်ဘောလူမိတ်ဆိုတဲ့လိုက်ကျင့်ဖို့လိုအပ်တဲ့ပြညတ်တွေကဂလာစီယာဩဝါဒစာအခန်းကြီး9အခန်းငယ်14အကြောင်းမူကားတင်နှင့်နီးစပ်သောသူအားတင့်ကိုတင်ချစ်တဲ့ကဲ့သို့ချစ်လို့ဟူသောစကားတခွန်း၌ပြည့်ညတ်တရားတစ်ခုလုံးသည်ပြည့်စုံသောကြောင့်ဖြစ်၏ဆိုပြီးတော့ပြည့်ညတ်တရားကိုရှင်ဘောလူကျင့်ဖို့မိတ်ဆွေနောက်တစ်ခုဂလာစီယာဩဝါဒစာအခန်းကြီး6အခန်းငယ်1မှာတင်တို့ချင်းချင်းတဦးဤဒုက္ခကိုတဦးကကူညီခံထမ်း၍ထိုကဲ့သို့ပြုမှုခြင်းအဖြစ်ခရစ်တော်ဤတရားတော်ကိုလိုက်နာကျင့်သုံးကြလောဆိုပြီးတော့လိုက်နာကျင့်ကြံရမယ့်ပြည့်ညံ့များကိုရှင်ဘောလူမင်းဆိုတယ်ကျွန်တော်တို့ရဲ့ကိုယ်ပိုင်အစွမ်းအစနဲ့ပြုမှုကျင့်ကြံတဲ့ကျင့်စဉ်များအပြင်ဖြောင့်မတ်ခြင်းကိုဘယ်တော့မှမရောက်နိုင်ပါဘူးခရစ်တော်ကိုယုံကြည်ခြင်းမှထွက်ပေါ်လာတဲ့ကျင့်စဉ်များကကျွန်တော်တို့ကိုဖြောင့်မတ်ခြင်းသို့ပို့ဆောင်ပေးတဲ့တစိ့တစ်ပိုင်းဖြစ်ပါတယ်ဒါကြောင့်ရှင်ဘောလူကဖိလိပ္ပိဩဝါဒစာအခန်းကြီး2အခန်းငယ်17မှာတင်တို့ဤကေတင်ချင်းအတွက်ကြောက်ရွံ့တုန်လှုပ်လျက်ကြိုးစားအားထုတ်ကြလို့လို့မိတ်ဆိုတာဖြစ်ပါတယ်ကေတင်ချင်းဆိုတာအချိန်နဲ့အမျှအသက်တာတလျှောက်ပို၍ပို၍ဖြူစင်တန့်ရှင်းလာတဲ့ဖြစ်စဉ်ဖြစ်ပါတယ်ဒီလိုပို၍ဖြူစင်လာတယ်ဆိုတာကယုံကြည်ခြင်းအပြင်ကျွန်တော်တို့ရဲ့နှလုံးသားထဲမှာဘုရားရှင်ဆောင်ရွက်ပေးတော်မူတဲ့ကြီးစုတော်ရဲ့လှုပ်ဆောင်မှုများဖြစ်ပါတယ်ကိုယ်ပါတာကျင့်စဉ်တွေနဲ့ဖြူစင်မလာနိုင်ပါဘူး။ဖျားပေးတော်မူတဲ့ကြီးစုတော်နဲ့ပူပေါင်းပါဝင်ခြင်းဖြစ်ပါတယ်။ရှင်ယကုဝရစာအခန်းကြီး2အခန်းငယ်24မှာကတို့ဖြစ်၍လူတူဦးသည်ယုံကြည်ခြင်းတစ်ခုဒီဖြင့်သာဖြောင့်မတ်ခြင်းသို့မရောက်နိုင်ဘဲအကျင့်အကြံအားဖြင့်ဖြောင့်မတ်ခြင်းသို့ရောက်သည်ကိုတင်တို့သိကြ၏။ဒီကျမ်းပိုက်ကိုမာတင်လူသားဘယ်လိုများအနက်ပြန်ဆိုလိမ့်မလဲ။စိတ်ဝင်စားစရာကောင်းပါတယ်သူ့ရဲ့တွင်တင်ချက်တွေကအဆန့်ကျင်ဘက်ဖြစ်နေတာဖြစ်တယ်မာတင်လူသားကရှင်အားကုတ်အခန်းကြီး2အခန်းငယ်24ကိုစကလုံးတိုင်းအတိအကျပြန်ဆိုခဲ့ပါတယ်ဒါပေမဲ့ရှင်အားကုတ်ကျမ်းစာတစ်ခုလုံးအပေါ်မှာသူ့ရဲ့သဘောထားကဘယ်လိုလဲဆိုလို့ရှိရင်သူပြန်ဆိုရေးသားထားတဲ့ဓမ္မတိကျမ်းစာရဲ့စကားချီအဆုံးမှာသူကအခုလိုရေးသားထားပါတယ်ရှင်ယကုဩဝါဒစာသည်အခြားသောကျမ်းစာများနှင့်နှိုင်းယှဉ်လျင်အမှန်တကယ်က
ောက်ရိုးမြင်ဆုံးမစာဖြစ်သည်အဘဲကြောင့်ဆိုသောရှင်ယာကုတ်ဩဝါဒစာတွင်ဧဝံဂေလိကျမ်းစာသဘောတဘာဝဘာတစ်ခုမျှမပါရှိ၍ဖြစ်သည်ဟုမာတင်လူသားကဤသားခဲ့ပါသည်မာတင်လူသားကရှင်ယာကုတ်ဩဝါဒစာကိုမီးလင်းဘိုတဲကိုထည့်ပြဖို့အထိလုပ်ခဲ့တာကိုသူ့မိတ်ဆွေတွေကဒီလိုလုပ်ရင်တော့အရန်တိတာလွန်သွားမယ်လို့ဖြောင်းပြပြီးတော့ဓာခဲ့ကြတယ်ဓမ္မတိကျမ်းစာ28ဆောင်ရှိတာကိုမာတင်လူသားက23ဆောင်ပဲစီရင်နေထည့်ပြီးတော့ရှင်ယာကုတ်ဩဝါဒစာရှင်ယူဒဩဝါဒစာဗျာဒိတ်တော်ကျမ်းဟေဘရူးဩဝါဒစာဒီကျမ်း4ဆောင်ကိုစီရင်နေမှခြံထားခဲ့ပါတယ်မာတင်လူသားကယုံကြည်ခြင်းရှိုံဖြင့်ကယ်တင်ခြင်းရရှိတယ်ဆိုတဲ့သူ့ရဲ့တုန်တင်ခြင်းအသစ်ကိုခိုင်မာစေဖို့တမန်ကျမ်းစာကိုဂျာမန်ဘာသာစကားနဲ့ဘာသာပြန်ဆိုတဲ့အခါမှာရောမဩရာစာအခန်းကြီး3အခန်းငယ်28လူသည်ပြည့်ညက်တရားဤအကျင့်အားဖြင့်မဟုတ်ဘဲယုံကြည်ခြင်းအားဖြင့်ဖြောင့်မတ်ခြင်းသို့ရောက်ကြောင်းကိုငါတို့သိကြရပြီဒီမူရင်းကျမ်းပိုက်မှာမပါတဲ့ဒါလင်းအလုံးစကလုံးကိုထည့်သွင်းခဲ့တာကြောင့်မို့လူသည်ပြည့်ညက်တရားဤအကျင့်အားဖြင့်မဟုတ်ဘဲယုံကြည်ခြင်းအားဖြင့်ဒါလင်းဖြောင့်မတ်ခြင်းတို့ရောက်ကြောင်းကိုငါတို့သိကြရပြီဆိုပြီးတော့ဖြစ်လာပါတယ်။ဆရာယုဒတန်ရဲ့မြမချမ်းစာမှာလဲဒါလင်စကလုံးကိုတွေ့ရမှာဖြစ်ပါတယ်။ဓမ္မတိချမ်းစာတအုပ်လုံးမှာ faith alone ယုံကြည်ခြင်းအားဖြင့်ဒါလင်ဆိုတဲ့ဝကျစုကိုရှင်ယာကုတ်ခန်းကြီး1ခန်းငယ်24တနေရာထဲမှာပဲတွေ့ရတာဖြစ်ပါတယ်။တမန်တော်ကြီးရှင်ယာကုတ်ကယုံကြည်ခြင်းရှိုံဖြင့်ကယ်တင်ခြင်းမရရှိနိုင်တာကိုညင်းဆိုပြီးတော့လူတူဦးသည်ယုံကြည်ခြင်းတစ်ခုဒီဖြင့်သာဖြောင့်မတ်ခြင်းသို့မရောက်နိုင်ဘဲအကျင့်ကြံအားဖြင့်ဖြောင့်မတ်ခြင်းသို့ရောက်သည်ကိုတင်တို့သိကြ၏ဟုရေးသားထားပါတယ်။အဲ့တော့ရှင်ဘောလူမိတ်ဆိုတဲ့ဖြောင့်မတ်ခြင်းတရားသို့မပို့ဆောင်တဲ့ပြည့်ညက်တရားကဘာလဲဆိုတဲ့အဓိပ္ပာယ်နဲ့ရှင်ယာကုတ်မိတ်ဆိုတဲ့လိုက်နာဖို့လိုအပ်တဲ့ကျင့်ကြံဖို့လိုအပ်တဲ့ပညာတရားဆိုတာဘာလဲဆိုတာကိုကျွန်တော်တို့တွေတည်ခဲ့ကြပြီဖြစ်ပါတယ်ကျွန်တော်တို့2021ခုနှစ်ကိုဆက်လက်ခွန်အားနဲ့ကျေးဇူးတော်ဖြင့်ရှင်သန်နိုင်ဖို့ရှင်ဘောလူရဲ့ဆုံးမဩဝါဒစာဖြင့်ခွန်အားယူရင်းနဲ့အဆုံးသတ်ကြရအောင်ဂလာစီယာဩဝါဒစာအခန်းကြီး6အခန်းငယ်9ကနေ10ငါတို့သည်ကောင်းသောအကျင့်ကိုကျင့်ကြံရနိုင်စိတ်ပြတ်အာယောခြင်းမရှိစေကြနှင့်အကြောင်းမူကားငါတို့သည်လက်မလျှော့လျင်အချိန်တန်သောအခါရိတ်သိမ်းကြရလိမ့်မည်တို့ဖြစ်၍ငါတို့သည်အခွင့်အခါတင့်သည့်အခါတိုင်းလူအလုံးတို့အတွက်ကောင်းကျိုးပြုကြကုန်စို့အထူးသဖြင့်ငါတို့သည်ယုံကြည်သူမိသားစုများအတွက်ဆောင်ရွက်ပေးကြစို့အယောက်စီတိုင်းကိုယေရှုတင်ပါれယေရှုတော်ဖြင့်လွှမ်းခြုံသောနှစ်သက်မင်္ဂလာဖြစ်ပါစေလို့ထပ်လောင်း၍ဆန္ဒပြုပါတယ်အမေရိကန်ရှိကက်သလစ်ကျောင်းသူအမိမဖော်လို့သူအလူရှင်မဒေါ်လာတသန်းလူတန်းချင်တဲ့အမေရိကန်ပြည်ထောင်စုဖီလာဒဲဖီးယားပြည်နယ်ရှိကက်သလစ်စာသင်ကျောင်းသူအမိမဖော်လို့သူအလူရှင်ကဒေါ်လာတသန်းလူတန်းခဲ့တဲ့ဖြင့်ထုံငွေများကိုချို့တင်နှံပါတဲ့ကလေးများကိုကြောင်းထားပေးဖို့အသုံးပြုမယ်လို့ဆိုပါတယ်စိန့်ဖရန်စစ်ဒစီစ်အမိခံကက်သလစ်စာသင်ကျောင်းဟာဒီလူတန်းငွေကိုပင်ဆီဗဲနီးယားပညာရေးထောက်ပံ့ရေးအဖွဲ့မှရရှိခဲ့ခြင်းဖြစ်ပြီးဒီအဖွဲ့အစည်းမှတဆင့်အလူရှင်ကလူတန်းခဲ့တာဖြစ်ပါတယ်ကျောင်းအုပ်ဖြစ်တဲ့အပြစ်မဲ့ဒီယူတော်တခင်မခိုင်မှာစစ်စတာမေရီမက်နူတီကတော့ဒီအရာဟာဒုစန်းနဲ့ဖခင်ရဲ့ကျေးဇူးတော်ဖြစ်ပြီးအလွန်အံ့ဩပျော်ရွှင်ရပါကြောင်းចောင်းသားမိဘများကလည်းပျော်ရွှင်ကြလိမ့်မယ်ဖြစ်ကြောင်းပြောကြားခဲ့ပါတယ်ဒီကြောင်းဟာចောင်းသား462ယောက်ကိုပညာသင်ကြားပေးပြီးသူငယ်တန်းမှာ10တန်းအထိရှိတာဖြစ်ပါတယ်ចောင်းသားများရဲ့တစ်နှစ်ကုန်ကြစည်းရေးကတော့ဒေါ်လာ5000ခန့်ဖြစ်ပြီးတချို့မိဘတွေကမတတ်နိုင်ကြဘူးလို့လည်းဆိုပါတယ်ဒီကြောင်းမှာရှိတဲ့မိဘများဟာလည်းတာသမီများအားပညာတက်မြောက်စေလို့ပြီးကြောင်းမထုတ်လို့ကြတဲ့အတွက်ဒီခက်ခဲတဲ့အချိန်ကာလမှာဒီအလူငွေဟာသူတို့အတွက်အလွန်မဲအသုံးဝင်မှာဖြစ်ပါတယ်လို့အဆိုကြောင်းကိုအလက်သိအရာသတင်းအရာသိရှိရပါတယ်။ Offer
crisis မှာချီရပါတော့လက်ဗနွန်ဒေသမှာလူများခေါင်းစဉ်ဖြင့် Christmas တဝက်လွှာပေးပို့ခြင်းတည်း။ပိုယမ်မင်းကြီး Francis အရှင်သူမြတ်ဟာလက်ဗနွန်ဒေသမှာနေထိုင်တဲ့သူများအားအခက်အခဲများစွာနဲ့ပြည့်နေနေတဲ့ကာလမှာဖျားရှင်ပေါ်မှာယုံကြည်ခြင်းထားရှိဖို့အားပေးတဲ့ Christmas တဝက်လွှာကိုရည်သားပေးပို့ခဲ့ပါတယ်။မောင်မိတ်မှာသွာလာသူတို့ဟာကြီးစွာသောအလင်းကိုမြင်ကြရပြီးဆိုတဲ့ Christmas ရဲ့သတင်းစကားမှာထူအလင်းဟာကျွန်တော်တို့ရဲ့ကြောက်ရွံ့မှုအားလျော့ပါစေပြီးဖျားရှင်ရဲ့ကြီးစွာဆောင်းပါးမှုဟာလက်ဗနွန်ဒေသအားပြစ်ထားမှာမဟုတ်ဘဲဝမ်းနည်းခြင်းများအားဝမ်းမြောက်ခြင်းဖြစ်သူရောက်စီမှာဆိုတဲ့မျှော်လင့်ချက်ကိုလည်းဖြစ်စေချောင်းရည်သားခဲ့ပါတယ်။မော်ဒန်နိုက်ကက်သလိတ်များထံရည်သားပေးပို့ရမှာတခင်ခရစ်တော်ရဲ့ဖွားမြင်ခြင်းဟာဖျားရှင်ဟာကျွန်တော်တို့နဲ့အတူရှိခြင်းလက္ခဏာဖြစ်ပြီးဖျားရှင်ရဲ့ကျွန်တော်တို့နဲ့အတူရှိခြင်းသစ္စာရှိခြင်းတို့အပေါ်မှာယုံကြည်အားထားရန်အားပေးခဲ့ပါတယ်။လက်ဗနွန်အရက်မှာပေါက်တဲ့တစ်မာပင်ဟာအချီနီအရက်တိုင်းမှာရက်တီရှင်သန်တကယ်တို့တင်းတို့ဟာလည်းပဲဖျားရှင်နိုင်ရှင်သန်ကတင်းတို့ရဲ့ပုံစံအမှန်ဖြစ်တဲ့ကဘာတဝန်းလုံးကိုအပြန်အလှန်လေးစားမှုအတူတကွာလက်တွဲနေထိုင်ခြင်းနဲ့လူမျိုးစုများအတူတူနေထိုင်ကြခြင်းတို့ရဲ့ချိုးမြတဲ့အမွေရနံ့ကိုပြန့်နှံ့ဖို့ကြိုးစားရန်လဲအားပေးခဲ့ပါတယ်။နိုင်ငံတကာအဖွဲ့အစည်းများအားလည်းလက်ဗနွန်ဒေသအားပဋိပက္ခများမှကင်းဝေးစေရန်နဲ့ဒီဒုက္ခအခက်အခဲများအားကျော်လွှားနိုင်စေရန်အတွက်ကူညီကြရန်ပိုယမ်မင်းကြီး Francis အရှင်သူမြတ်မှမေတ္တာရက်ခံတိုက်တွန်းခဲ့ပါတယ်ဆိုရာကို CNN သတင်းအရာသိရှိရပါတယ်။ရှိစီးရသားများအတွက်ကိုဗစ် -19 ရောဂါပိုးစစ်ဆေးရန် test kit 4000ကိုပုံရံမင်းကြီးလှူဒါန်းခြင်းတင်ဆလိုဗေးကီးယားနိုင်ငံမှာပုံရံမင်းကြီး Francis အရှင်သူမြတ်အား Christmas လက်ဆောင်အဖြစ် test kit 4000ကိုပေးပို့ခဲ့ရာပုံရံမင်းကြီးမှာ Institute of Solidarity Medicine နဲ့ Ifo San Gallicano တို့ဖြင့်ပူးပေါင်းပြီးရောမမြို့မှာရှိတဲ့အိမ်ယာမဲ့စီးရသားများအတွက်ပြန်လည်လှူဒါန်းခဲ့ပါတယ်ရောမမြို့နယ်ပတ်ဝန်းကျင်မှာစီးရမွေးတေမှုပပျောက်ရေးနဲ့စီးရသားများအတွက်ကျန်းမာရေးစောင့်ရှောက်မှုများရရှိရေးအတွက်အရေးချင်းပြည့်မီတဲ့စီဝင်တန်းများ၊ကျမကြီးလုပ်သားများ၊လှူအားပေးများဖြင့်16နှစ်ကျော်ကြာလှုပ်ဆောင်ခဲ့ကြတဲ့ Institute of Solidarity Medicine မှာပုံရံမင်းကြီး Francis အရှင်သူမြတ်နဲ့ပုံရံမင်းကြီးနဲ့ဆိုင်တဲ့ကရုဏာရေးရုံးရဲ့ခေါင်းဆောင်ဖြစ်သူ Cardinal Konrad Krajewski တို့အားယခုကဲ့သို့မေတ္တာကရုဏာလုပ်ငန်းများပြုမှုလုပ်ကိုင်ခဲ့ခြင်းတို့အတွေ့လိုက်လည်လေးလေးကျေးဇူးတင်ပါကြောင်းပြောကြားခဲ့သည့်ဆိုခြင်းကို Vatican သတင်းအရာသိရှိရပါတယ်နိုင်ဂျီးရီးယားရှိဆရာတော်တစ်ပါးပြန်ပြီးဆွေးခံရခြင်းတည်းမကြသေးမိကပြန်ပြီးဆွေးခံခဲ့ရတဲ့ဖုန်တော်ကြီးပြန်လဲလွတ်မြောက်လာပြီးတဲ့နောက်မှာတပတ်မြပင်မကြသေးတဲ့အချိန်မှာနောက်ထပ်ဆရာတော်တစ်ပါးပျောက်ဆုံးသွားခဲ့ပါတယ်နိုင်ဂျီးရီးယားရှိအိုဝရီသာသနာမှာရှိတဲ့လက်ထောက်ဆရာတော်ကြီးဘီရှော့ဖ်မိုးဆက်ချီကွဲနဲ့သူရဲ့ကားဆရာတော်ဟာတနင်္ဂနွေနေ့ကလက်နက်ကင်လူတစုရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်နိုင်ဂျီးရီးယားမှာဖုန်တော်ကြီးတချို့နဲ့တိလရှင်များကိုဖမ်းဆီးခြင်းများဖြစ်ပေါ်လေရှိပြီးငွေညှစ်လေရှိပါတယ်မနေ့ကလက်ထောက်ဆရာတော်ကြီးအယက်အယားခံယူခဲ့တဲ့အဆိုပါဆရာတော်ဟာသက်တော်53နှစ်အရွယ်ရှိပြီးအလဲပတ်သွားရမှာမိမိသတင်းသုံးရာကြောင်းကိုပြန်လာချိန်မှာပြန်ပေးဆွဲခံခဲ့ရတာဖြစ်ပါတယ်ဒီနေရာကတော့မြို့တွင်းနဲ့နှစ်မိုင်ခန့်သာကွာဝေးတယ်လို့လဲဆိုပါတယ်အိုဝေရီသာသနာမှာရှိတဲ့ဆရာတော်ကြီးကတော့ပြန်ပေးဆွဲမှုဖြစ်တယ်လို့အတည်ပြုပြောကြားခဲ့ပြီးဒီဖြစ်ရဟာတရားဥပဒေစိုးမိုးရေးကိုလည်းချိန်ဆောင်နေကြောင်းတစ်ဖက်မှာလည်းရှက်ဝေးရနီးမှာဘာသာသူတာသမီများရဲ့ဝန်내ချက်နဲ့အားပေးခြင်းများကိုလည်းခံစားရရှိခဲ့ကြောင်းပြောကြားခဲ့ပါတယ်ထို့နိုင်ငံအတွင်းဖုန်းတော်ကြီးများနဲ့စနစ်များကိုပြန်ပေးဆွဲလေ့ရှိပြီးသူတို့အလိုရှိတဲ့ငွေပမာဏကိုအတင်းကိုင်းသို့မဟုတ်သာသနာမှပေးမှသာပြန်လွတ်လေရှိတယ်လို့ဆိုခြင်းကိုအလက်သိန်းရသတင်းအရာသိရှိရပါတယ်။ကျွန်မစစ်စတလူစီယာတန်နာအောင်ပါရှင်။မင်္ဂလာပါရှင်။ Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စေ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စေ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စေတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။